ကျွန်တော်မြန်မာပြည်သူတွေနဲ့အတူတူပဲရှိပါတယ်အများနဲ့အတူတူရှိပါမယ်ခုနိုင်ငံရေးလုပ်ပြီးထောင်ထဲရောက်သွားတယ်ပေါ့နော်တစ်လျှောက်လုံးလည်းနိုင်ငံရေးပဲလုပ်တယ်အခုစီးပွားရေးဘာမှမလုပ်တော့မိသားစုကအခုနောက်ဆုံးတစ်ခေါက်ထွက်လာတဲ့အချိန်မှာအကိုကဘယ်လိုကန့်သက်တာတွေအခုရှိတယ်ဒါပြီးတော့အကိုကရောအဲ့တော့ထောင်ထဲမှာအချိန်တွေရတော့အခုစဉ်းစားလာတယ်ပေါ့နော်မိသားစုနဲ့ပတ်သက်ပြီးတော့အခုဘာများပြောစရာရှိလဲဟုတ်ကျွန်တော်ရဲ့ဒီပေါ် family life ပေါ့နော် family life နေနဲ့ပြောရမှာဆိုလို့ရှိရင်တော့ကျွန်တော်ကမိသားစုပေါ်မှာတာဝန်ယူနိုင်တဲ့အဲဟိုဘယ်လိုခေါ်မလဲတာဝန်ကြီးတဲ့ဟိုအယောင်ဦးစီးတယောက်တော့မဟုတ်ဘူးလို့ပဲကျွန်တော်အဲ့လိုခံရလေဘာဖြစ်လို့လဲဆိုတဲ့အခါကျတော့ကျွန်တော်ပုံနေလေးပြောရရင်ညာကျွန်တော်အမေပေါ့နော်ကျွန်တော်အဖေမိကဟိုကျွန်တော်ရဲ့မိသားစုကိုကြည့်ရှုဆောင်ဆောင်ပေးလို့လာကျွန်တော်ကအခုလိုမျိုးဟိုနေနိုင်တာလေဒါတော့အဖေဆုံးသွားပြီးနောက်ပိုင်းမှာဆိုအမေတို့ဘာလို့ပေါ့ဗျာကိုလုံးကူညီဆောင်ရှောက်ပြီးတော့ကျွန်တော်ညီကိုမောင်နှမတွေကူညီဆောင်ရှောက်ပြီးလို့ကျွန်တော်ရဲ့မိသားစုကရည်တည်နိုင်တာပါအဲ့တော့ပြောမဆိုရင်တော့ဗျာဟိုဘယ်လိုခေါ်မလဲဆိုတော့ကြာတော့လေမိသားစုကလည်းဟိုဒီလိုပဲထောင်ဝင်လာလိုက်တွေ့ရတာနဲ့နိုင်ငံရေးလို့တာကျွန်တော်တယောက်တည်းမှမဟုတ်ပါဘူးကျွန်တော်တည်းဆိုလေမိသားစုဘဝတွေ life ကြီးအများကြီးရှိတဲ့ခါကျကျွန်တော်မိသားစုဘဝကိုကျွန်တော်ရှင်းရှင်းသိတင်လို့လည်းမကောင်းဘူးလေရှင်းရှင်းတင်ကြလဲမလို့အခုလို့ကျွန်တော်ထင်ပါတယ်။ဘာဖြစ်လို့လဲဆိုတော့အလွန်အလွန်ကိုဆိုးတဲ့89ခုနှစ်ကလည်းကြုံခဲ့တဲ့အခြေအနေတွေမိသားစုတွေအများကြီးပဲဘဝပြတ်သွားတာလေဒီကျွန်တော်တို့နိုင်ငံရဲ့ဒီနိုင်ငံရေးစနစ်ဆိုးတွေအောက်မှာဒီလိုဒုက္ခရောက်ခဲ့တဲ့ဓာရီကအများကြီးပဲလေအများကြီးပဲဆိုရင်အဲထဲမှာတော့ကျွန်တော်ကသူတို့မျက်နှာကိုပြန်ကြည့်ရမှာပေါ့ဗျာအလုံးမျက်နှာကိုပြန်ကြည့်ရမှာပေါ့အဲ့တော့မိသားစု life ကတော့ပြောမယ်ဆိုလို့ရှိရင်တော့ချုပ်ပြောရရင်တော့ဟိုကျွန်တော်နေတော့မိသားစုကိုကောင်းကောင်းရှာဖွေကြွေးမွေးနိုင်တဲ့အခြေအနေမျိုးတော့မရှိပါဘူးဟုတ်တပြီးတော့အကိုလေးတော့ဖျက်တန်းခဲ့ရတာပေါ့နော်ဒီနိုင်ငံရေးပုံမှာပဲနိုင်ငံရေးပုံမှာအကိုလေးမြန်မာနိုင်ငံရဲ့ဟိုဟာနဲ့အကိုနဲ့တသားလေးလည်းကြာနေပြီလို့လည်းပြောလို့ရတယ်ပေါ့နော်အဲ့တော့အနာဂတ်မြန်မာနိုင်ငံကိုအကိုဘယ်လိုမြင်လဲအကိုအကိုညှော်လင့်ချက်ပေါ့နော်ကျွန်တော်တို့ဘဝရီကဟိုနိုင်ငံကြီးပြုတ်ခဲ့တဲ့နှစ်30ကျော်ကာလမှာထောင်ထဲဖြတ်တန်းတာတွေရောအပြင်မှာလည်းခဲ့ခဲ့ကြမ်းတမ်းဖြတ်တန်းခဲ့ရတာတွေရောရှိရပါတော့အဲ့တော့ကျွန်တော်မြင်တာကနောက်မျိုးဆက်တွေပေါ့နော်နောက်မျိုးဆက်တွေကျွန်တော်ရဲ့သားသမီးတွေကျွန်တော်တူမအရွယ်တွေเนาะနောက်မျိုးဆက်တွေကိုကျွန်တော်ကတော့ဒီလိုမျိုးအမှောင်ပေါ့ဗျာဖုံးလွှမ်းတဲ့ခေတ်ကာလကြီးထဲမှာမရှင်တန်းစေချင်ဘူးကြာဒါတစ်ချက်ပါနောက်တစ်ခုကပြည်လူထုရဲ့ဘဝတွေပေါ့နော်ပြည်လူထုကနေပြီးတော့မှရှာဖွေစားတော့ရုံကလူထုရဲ့အဓိကနိုင်ငံရေးကလေကျွန်တော်အမြင်ပေါ့နော်ကျွန်တော်အမြင်ပေါ့ဒါကတော့ကျွန်တော်ဟိုကျွန်တော်ခံယူထားတဲ့ဟာပေါ့အဓိကလူထုရဲ့နိုင်ငံရေးကတော့မိသားစုဘဝတရားဘဝတော်ပြီးတော့မှစာဝတ်နေချောင်းလဲပြီးအေးချမ်းချမ်းနဲ့လုံခြုံတဲ့ဘဝကိုပိုင်ဆိုင်ကြညာတာမိသားစုတိုင်းပဲလို့ကျွန်တော်မြင်တယ်ဗျာအဲ့တော့လူထုဘဝလုံခြုံတဲ့ဒီလုံးလုံးချုံချုံပုံမှန်လေးလေးလွတ်လွတ်လပ်လပ်နဲ့မျောလင်းချက်တွေအနာဂတ်ကိုမြင်နိုင်တဲ့ခေတ်ကာလတခုဆိုကျွန်တော်မြန်မာပြည်ကြီးကိုရောက်ချင်တယ်အဲ့ဒါတော့မြန်မာပြည်ကြီးရဲ့အားလုံးခံစားစီချင်တယ်ကျွန်တော်အဲ့ဒီကာလကိုတော့ဒါတော့ဗျာအကုန်ပြောလို့ရှိရင်ကျွန်တော်တို့အသက်ရှင်တန်နေထိုင်နေတဲ့အချိန်မှာပဲအဲ့ဒီကာလကြီးကိုကျွန်တော်မြင်သွားချင်တယ်ပေါ့နော်ဒါတော့ပါပဲဟုတ်ဟုတ်အခုကျွန်တော်တို့တိုက်ကြည့်ရတော့ဟိုကအတူအုပ်ချုပ်ချုပ်ခုနကဘူးအာနာရှိရှိပေါ့နော်တကယ်အဲ့လိုခေတ်ပြောင်းစနစ်ပြောင်းကာလဒီမှာခံရတော့အနေလုံးနဲ့အနေနဲ့အခြေခံလူရဲသားတွေကအခံရတော့ပေါ့နော်အဲ့ဒီအတွက်ပေါ့နော်ကိုဘောဘလူများအချက်ပြုချင်တယ်ပေါ့နော်တိုက်ကြည့်အပြောင်းလဲဒီကတော့တိုင်းဒီနိုင်ငံမှာဒီကျွန်တော်တို့ဒီအထူးကျင့်ပေါ်ကြဒီခြေလက်မှန်နေပြည်သူ80ရာခိုင်နှုန်းရှိတယ်ကဒါလေအဲ့တော့တကယ်ကြောင်းမဆိုလို့ခြေလက်မှန်နေတဲ့ပြည်သူတွေနောက်တစ်ခုကဒီဟို grass root ပေါ်တော့အောက်ခြေအခြေခံလူရန်းသားတွေရဲ့ဘဝတစ်ဆင့်ပေါ်ကြလူလက်တန်းသားတွေအဆင့်ကိုတက်လှမ်းနိုင်တဲ့အခြေအနေမျိုးရောက်စေချင်တာပေါ့နော်ဟိုအိမ်တိုင်းမိသားစုတိုင်းမိသားစုတိုင်းခုနပြောလို့ရောကျွဲဝချမ်းသာခြင်းဆိုတာကိုကျွန်တော်ပြောတာမဟုတ်ပါဘူးလုံလုံခြုံခြုံနဲ့သဝနေရေးအတွက်ရနှုံးလင်းချက်တင်နဲ့ရှင်တန်ပြီးတော့မှမပူမပင်မကြောက်မကြပေါ့ညာတော့ပူပင်ကြောက်ကြမယ်ဆိုလို့ရှိရင်လေပူပင်ကြောက်ချမှုနည်းတဲ့ခက်စနစ်မျိုးတော့ကျွန်တော်လိုချင်တာပေါ့ညာအဲ့ဒါပါပဲဟုတ်လက်ရှိအခုဟိုဟာလေ benefit ရှိနေပေါ့နော်အဲ့ benefit ကိုကျွန်တော်တိုင်းပြည်အနာဂတ်ကောင်းဖို့အတွက်ကိုအခုဘလို့ထွန်းလဲသွားဖို့တင်တယ်ဆိုဘလို့အကြံပြုချင်တယ်ပေါ့နော် benefit ကိုအဲ့ဒါကြတော့ညာဒါကျွန်တော်ပုဟိုပြောရမယ်ဆိုလို့ရှိရင်တော့ဒီဟာကြတော့ကျွန်တော်ကဖြေဖို့တော်တော်ခက်ခဲတယ်ဗျာတော်တော်ခက်ခဲပါဒီမျိုးကလေအဲ့တော့ကျွန်တော်မြင်တာကတော့ကျွန်တော်ဟိုအဘေါ်ညာကျွန်တော်အနေနဲ့ကျွန်တော်ရဲ့နိုင်ငံရေးခံယူချက်ကိုပဲကျွန်တော်ပြောချင်ပါတယ်ဘာလဲဆိုတော့ကျွန်တော်နိုင်ငံရေးခံယူချက်ရကျွန်တော်မြန်မာနိုင်ငံမှာဒီတိုင်းရင်းသားတွေအတွက်ကိုတိုင်းရင်းသားတွေလူချင်းတောင်းတာလေ Federal ပြည်တော်စုပေါ့နော်ဒါဒီဟာရောက်ဖို့ကျွန်တော်လိုမယ်
ဒီမိုကရေစီရှင်းတမ်းမှုလို့မယ်အဲ့လိုကျွန်တော်တို့ကာလာတစ်ခုအခြေခံတစ်ခုအဲ့ဒီဝင်းကျင်မျှတာတဲ့နိုင်ငံရေးအခြေအနေတွေပေါ်ပေါက်ဖို့တော့လိုမယ်လို့ကျွန်တော်မြင်ပါတယ်ဒီလောက်ပါပဲအခုထောင်လေးဖြတ်သန်းမှုကလည်းအခုမှမနေတော့ဘူးလေအဲ့တော့အခုနောက်ဆုံးအနေအထားအရာပေါ့နော်ထောင်လေးမှာပေါ့ဘာတွေပြုတင်ဖြစ်တယ်လဲပေါ့နော်ထောင်လေးမှာအခုကအများကြီးနေခဲ့ထိုင်ခဲ့တဲ့အခုနောက်ဆုံးခေါက်နောက်ဆုံးခေါက်အခြေအနေလေးကိုပြည့်ကြတယ်ပေါ့နော်အဲ့ဒီတော့ထောင်လေးကိုဘယ်လိုပြုတင်တယ်လဲထောင်လေးကိုဘယ်လိုလုပ်တင်တယ်ပေါ့နည်းငယ်ချင်းသားတွေနဲ့ပတ်သက်ပြီးတို့တဲ့အယူယူချင်းသားတွေနဲ့ပတ်သက်ပြီးအဲ့ဒါကိုဘယ်လိုအကြံပြုချင်လဲအဓိကကဟို concept ပေါ့နော် concept ပေါ့ထောင်ကြတယ်ဆိုတော့ဒီအချင်းသားတွေပေါ်မှာထားရှိတဲ့ဒီသဘောထားတွေရဲ့ concept ကအရေးကြီးတယ်ပေါ့ခံယူထားမှုတွေကအရေးကြီးတယ်လို့ကျွန်တော်မြင်တယ်အဲ့ဒါစနစ်နဲ့ဆိုင်သွားတယ်ဗျအဲ့ဒါကြတော့လေဆိုလိုချင်တာကညာဒီလူတယောက်ကဘာကျွန်တော်နိုင်ငံရေးအကျဉ်းသားကိစ္စကိုဒုတိယပိုင်းကြမှာဆက်ပြောပါမယ်လောလောဆယ်ထောင်ကျတဲ့လူတွေအားလုံးကအမှုတစ်ခုခုကိုကျူးလွန်ပြီးထောင်ကျလာတယ်ဆိုလို့ရှိရင်သူကမင်းရဲ့လေးဘက်ချားတော့ရောက်သွားပြီးပြပဆက်သွယ်မှုအကုန်လုံးဖျက်တော့လိုက်တာအပြင်နဲ့ပတ်သက်ပြီးတော့ဆိုတော့ဒီမှာသူကဒီနေရာလေးဘက်ချားရောက်လာပြီးသူ့ကိုထပ်ပြီးတော့မှစိတ်ဖြည့်ဆည်းမှုမျိုးပေးတာမျိုးတွေတော့ကျွန်တော်မဖြစ်စေချင်ဘူးနောက်တစ်ခုကဒီဒီ correctional department ပေါ့နော်အဲ့ဒီပုံစံမျိုးသွားတဲ့အနေအထားမျိုးတော့ကျွန်တော်တို့ဖြစ်စီနေဒါလည်းစနစ်နဲ့ဆိုင်ပါတယ်စနစ်နဲ့ဆိုင်ပါတယ်ဟောစနစ်တစ်ခုကိုလည်းဟိုဒီလိုမျိုးပြည့်ပြည့်ထင်းသွားမှာကျွန်တော်ပြီးခဲ့တဲ့ပွင့်လက်ကာလတွေမှာနော်ဝေးတို့ပေါ့လို့ကျွန်တော်ရောက်ခဲ့တယ်လीဒါတော့ immigration to take တဲ့နိုင်ငံတွေပေါ့ထားပါတော့ကြာအဲ့နိုင်ငံတွေတော့မဖြစ်တော့မှဒီအချင်းထောင်တွေမှာခုနပြောလိုမျိုးကြာဒီ safe fee မှုပေးရလို့ဒီအကုန်လုံးပေါ်မဖြစ်စေချင်ဘူးကျွန်တော်အဲ့ဒါဒါတအချင်းသားအားလုံးနဲ့ဆိုင်ပါတယ်နောက်တစ်ခုကတော့နိုင်ငံရေးအချင်းသားဒါလည်းစနစ်နဲ့ဆိုင်သွားပြန်တယ်ကြာအမှန်တော့နိုင်ငံရေးအကျဉ်းသားဆိုတာလွတ်လပ်ပွင့်လင်းတဲ့ကာလတွေမှာနိုင်ငံရေးအကျဉ်းသားဆိုတာထောင်ထဲမှာမရှိသင့်တော့ဘူးလို့ကျွန်တော်မြင်တယ်လေ။ဒါအကျဉ်းသားအလုံးလွတ်လို့လွတ်ဖို့ကအရေးကြီးတယ်။ကြည့်ရှိခဲ့တဲ့အနေအထားမျိုးမှာဆိုလို့ရှိရင်ယုံကြည်ချက်ကြောင့်အကျဉ်းကျတဲ့လူတွေဖြစ်တဲ့အတွက်ကြောင့်မလို့ status တစ်ခုရကျစေချင်တယ်။ဒါကလည်းဟိုးရင်ကျွန်တော်ဖတ်စာပလခစ်တူပါလို့မှာ A class B class C class ဆိုပြီးတော့မှရှိခဲ့ဘူးလေ။ဆိုတော့အဲ့ဒီဟာတွေအကုန်လုံးပြန်စဉ်းစားဖို့လို့အများကြီးလို့ပြောရမှာကြာအဲ့ဒီကိစ္စကြောင့်လေ။အဲ့တော့ထောင်ဒီထောင်ဒီလူတယောက်ကိုနှောင်ကျင်သွားအောင်ကြောက်သွားအောင်ဒုက္ခနေရမျိုးမဟုတ်ဘဲနဲ့လူတယောက်ရဲ့ mindset ကို change ပေးနိုင်တဲ့ correctional department တွေကိုသွားရမှာလို့မြင်တယ်ဒါယူသမှအကျဉ်းသားယူလည်းပြောတာနိုင်ငံရေးအကျဉ်းသားနဲ့ပတ်သက်ပြီးတော့လေ status တစ်ခုကိုကျွန်တော်တို့ကရစေချင်တယ် status တစ်ခုရစေချင်တယ်ဆိုတဲ့ဟာမျိုးကတော့ဒါအရင်ရှိတယ်တကယ်တမ်း democracy နိုင်ငံကိုသွားမယ်ဆိုလို့ရှိရင်ဒါတွေကလည်းပြုပြင်ပြောင်းလဲရမယ်ကိစ္စတွေဖြစ်ပါတယ်အဲ့တော့ချုပ်ပြီးပြန်ပြောရမယ်ဆိုလို့ရှိရင်စနစ်တစ်ခုကိုပြုပြင်ပြောင်းလဲနိုင်မှာစနစ်ရဲ့လက်ရောက်ခံတွေဖြစ်တဲ့ထောင်တို့အချုပ်ခန်းတို့ကျန်တဲ့ institution အပေါ်ဝင်အားလုံးကတောင်းသွားမှာဖြစ်ပါတယ်ကျွန်တော်မြင်တာကတော့အဲ့တော့ main အဓိကကြတာဒီနိုင်ငံရေးကအဓိကကြတယ်စနစ်ကအဓိကကြတယ်လို့မြင်ပါတယ်နောက်ပြီးတော့လေဟိုကဒါဖြေလို့ရမလို့ဖြေပါဟိုပါလေအခုအာဟာသိင်းသိင်းချင်းပါပဲကိုယ်အခုဘာမှဒီမကျူးလွန်အသေးပဲနဲ့အဲ့ဆပြီးတော့ဥအောင်ကိုဖမ်းလိုက်တဲ့အပေါ်မှာအခုဘာသုံးသက်ဘယ်လိုတွေးဘယ်လိုတွေးမိလဲပေါ့နော်ဟုတ်ပြီလားအားကြောင့်လေဘယ်လိုခေါ်မလဲဆိုတော့ကျွန်တော်တိုင်းပြည်အတွက်ကိုကျွန်တော်အနေနဲ့ကတော့ကျွန်တော်နေတဲ့နိုင်ငံကျွန်တော်ရဲ့အိမ်ပဲလေဒါကြပြောမယ်ဆိုရင်ပြည်သူကကျွန်တော်ရဲ့မိသားစုပဲလေအဲ့တော့ကျွန်တော်နေတဲ့နိုင်ငံကျွန်တော်ရဲ့ဒီမိသားစုကျွန်တော်ရဲ့ပြည်သူတွေအားလုံးကိုကျွန်တော်တောင်းပြီးကျွန်တော်နိုင်ငံရေးလုပ်တာပဲလူတွေဒီနိုင်ငံရေးပုံမှာကျွန်တော်အခွင့်အရေးလူချင်းပဲလို့လုပ်တာလူလည်းမဟုတ်ဘူးဗျာရိုးရိုးပဲကျွန်တော်လုပ်နေချင်တယ်ရိုးရိုးပဲရှင်းရှင်းပဲကျွန်တော်နေချင်တယ်တော့လွတ်လပ်လွတ်လွတ်လပ်လပ်နဲ့ပေါ့ဗျာဟိုခုနပြောလို့မျိုးပြည်သူတွေနဲ့ဖြစ်နိုင်များအကုန်တူရှိပဲကျွန်တော်လွတ်လပ်ပုံမှန်နေနေပဲတော်လာလှုပ်ရှားပြီးနေချင်တာပေါ့နော်ဒါကျွန်တော်ရဲ့စန္ဒာပေါ့နော်စန္ဒာပေါ့အဲ့တော့ဘယ်လိုကောအဲ့ဒီပုံမှာလှုပ်ခဲ့တာပေါ့အဲ့တော့ခက်တာလည်းဒီတိုင်းပြည်ရဲ့အပြောင်းလဲတွေကအမျိုးမျိုးဖြစ်နေတဲ့ဆွဲခါမှာသူအာနာသိမ့်မျိုးကျွန်တော်လာပြီးခေါ်မယ်ဆိုတာကိုကျွန်တော်တွေးထားပြီးတာပါတွေးထားပြီးတာပါဒါအဲ့ဒါကျွန်တော်တဲ့တော့တိတ်တော့မဆမ်းပါဘူးအဲ့ဒါတော့လေမဆမ်းပါဘူးတို့တော့ထောင်ထဲမှာတော့ဘယ်သူကနေချင်မှာလို့ညာဒါကတော့ရှင်းတာပဲတို့တော့လည်းပဲဒီလိုတိုင်းပြည်ကောင်းအောင်လုပ်နေကာလမှာဒီလိုအစိုးရလည်းကြုံရမှာကျွန်တော်တို့တဲ့ဟိုတကယ်တမ်းပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ကကြက်ချင်းတွေကကြက်တွေဆိုလို့ရှိရင်ပြည်သူတွေကကြက်ချင်တွေကကြက်တွေပါပဲဒါပါပဲတခြားအခုကျွန်တော်ဘက်ကပုံမှန်ပဲအခုပါများပြည်သူတွေကိုပြောချင်တယ်ပေါ့နော်ကျွန်တော်တိုင်းပြည်နိုင်ငံသားလက်ရှိအစိုးရကပြည်သူပါများလက်စီပြည်ရရှိသေးတယ်အချံပြူစီရရှိသေးတယ်မသိဘူး။ဘာပဲလို့လို့ပေါ့ဗျာကျွန်တော်တို့ကစဉ်းစားမယ်ဆိုလို့ချင်းမြန်မာတနိုင်ငံလုံးမှာရှိရမြန်မာပြည်သူတွေ54,000ပြည်သူတွေရဲ့မျက်နှာကိုကြည့်ပြီးကျွန်တော်တို့စဉ်းစားရမှာလို့မြင်နေလေပြည်သူ့ဘဝမွေးကြက်ခြင်းကကျွန်တော်တို့မွေးကြက်ခြင်းပဲဖြစ်တယ်။ပြည်သူ့ဘဝမွေးကြက်မှုကိုကျွန်တော်တို့ကမျက်ပွဲတူပြီးသွားလို့မရဘူးလို့ကျွန်တော်မြင်ပါတယ်။အဲ့တော့တော်နိုင်ငံဒီအရှိတော်အာရှပါပဲအာရှမှာထိပ်သီးနိုင်ငံတနိုင်ငံဖြစ်လာတာမျိုးကိုကျွန်တော်မြင်နေတာပေါ့နော်မြင်နေတာပေါ့အဲ့တော့အဲ့ထက်ကျွန်တော်တို့ကဒီပြည်တွင်းမှာရှိနေတဲ့
ဒီနိုင်ငံစနစ်ဒီကောင်းသွားဖို့လိုမယ်နောက်တစ်ခုတိုင်းရင်းသားတွေလည်းနှစ်ပေါင်းများစွာပြည်နှစ်စစ်တမ်းနဲ့အကုန်လုံးခံနေရတဲ့ဟာကိုလည်းပြေရောအောင်ဘယ်လိုလုပ်မလဲဆိုတဲ့ဟာလည်းမှန်ကန်တဲ့လမ်းကြောင်းရွေးချယ်ဖို့လိုမယ်လို့ထင်ပါတယ်အဲဒီမှန်ကန်တဲ့လမ်းကြောင်းဆိုတာဒါကျွန်တော်ယုံကြည်ချက်လည်းဖြစ်ပါတယ်နံပါတ်၁ကကျွန်တော်ပြောချင်တာကတော့ဖက်ဒရယ်ပြည်ထောင်စုကိုတိဆောက်နိုင်မှသာလေဖက်ဒရယ်စစ်စစ်ပြည်ထောင်စုကိုတိဆောက်နိုင်မှသာလေကျွန်တော်တို့နိုင်ငံဟာငြိမ်းချမ်းမှုရပါလိမ့်မယ်ငြိမ်းချမ်းမှုရမှသာလေရှင့်ဒီမိုကရေစီရှင်သန်နိုင်ပါလိမ့်မယ်ငြိမ်းချမ်းမှုမရှိရင်ဒီမိုကရေစီလည်းရှင်သန်ရနိုင်ကြမရှိပါဘူးဒါတော့ပါပဲညာအခုဒီနေဝါလည်းအခုဖြေလို့ရမှာဖြေတယ်အခုဘုရားသားတွေမှာအခုဖြေနေတာကိုတချို့လူတွေကအခုပေါ်ပါတရားစိတ်ဝါရီဖြေတယ်ပေါ့နော်ဘာလို့ဖြေတာလဲမသိဘူးဘာလို့ဖြေတာလဲမသိဘူးပေါ့နော်အခုကလည်းဖြေနေတယ်ပေါ့နော်အဲ့ပေါ်ပါအခုပါသူရဲ့ကြောင်းကြောင်မှုတွေအများရှိတာတခုဘလို့စိတ်ကူးနဲ့အခုဘလို့အတွေးနဲ့အခုဒါတွေကိုလုပ်နေတယ်ပေါ့နော်အဲ့ဒါကြီးပြီးခြင်းပါအဓိကတော့ဗျာဟိုဘလို့မဆိုဗျာဆိုရင်ကြောင်းကြောင်မှုဆိုတာရှိတာပဲကျွန်တော်ကိုယ်တိုင်လည်းဆိုရင်ကြောင်းကြောင်မှုရှိပါတယ်ဒါကတော့တော့မရှိဘူးလို့ကျွန်တော်မငင်းနေမှာရှိပါတယ်ဒါပေမဲ့လည်းခုနပြောလို့ရတယ်တစ်ချောင်းလုံးနိုင်ငံကြီးဒီဘဝမှာကျင်းလည်လာခဲ့ပြီးဒီကျွန်တော်တို့ကဒီလူလူထုရဲ့ဘဝတွေကိုမျက်ကွယ်ပြုပြီးဘာမှမပြောဘဲနေမယ်ဆိုလို့ရှိရင်ကျွန်တော်လည်းမလုံဘူးဗျာကျွန်တော်နိုင်ငံကြီးလုပ်ခဲ့တဲ့အပေါ်မှာလည်းကျွန်တော်အနေနဲ့ဟိုဘလို့မတောင်းဝန်ကြည့်တယ်လို့ကျွန်တော်မယူဆနိုင်ဘူးလေဒါတစ်ချက်ပါနောက်တစ်ချက်ကအခုလိုတိုင်းပြည်မှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေကိုကျွန်တော်တို့ကမပြောမဆိုပဲနဲ့ကျွန်တော်တို့ညီလို့မသိဘူးလို့ကျွန်တော်မြင်တယ်ဒါလည်းဘသူတာစီဘသူနာစီဆိုတာမဟုတ်ဘူးတိုင်းပြည်ကောင်းအောင်ကျွန်တော်တို့ပြောနေတာတိုင်းပြည်ကောင်းအောင်ပြောနေတာတိုင်းပြည်ကောင်းအောင်ဘလို့လုပ်ကြမယ်ဆိုတဲ့အဖြစ်ကိုရှာဖို့အတွက်ကျွန်တော်တို့ညံမီတလောက်ကုစုံရှိတယ်ညံရှိတယ်ပြောနေတာဒါမှမဟုတ်အပြစ်တင်လဲကျွန်တော်လည်းမတတ်နိုင်ဘူးဗျ